မိုင်းအန်ဒီရဲ့သတိပေးအမှတ်အသားနဲ့ဒဲလွန်စာရီကဘာရီလဲနိုင်ငံတကာမိုင်းအန်ဒီရဲ့သတိပေးအမှတ်အသားကတော့အနီရောင်အခန်းပေါ်မှာအဖြူရောင်အယိုးကောင်းနဲ့ကြက်ချီခက်အယိုးနှစ်ချောင်းဖြစ်ပြီးမိုင်းအန်ဒီရဲ့ရှိတယ်ဆိုတဲ့သတိပေးစာသားကိုအင်္ဂလိပ်ဘာသာဒါမှမဟုတ်ဒေသတုံးဘာသာစကားတစ်ခုခုနဲ့ဖော်ပြလို့ရှိပါတယ်မရောက်ဘူးတဲ့နေရာဒေသကိုသွားမယ်ဆိုရင်ဒေသခံတွေအသုံးပြုလို့ရှိတဲ့အန်ဒီရဲ့သတိပေးအမှတ်အသားတွေကိုမေးမြန်းဖို့လိုပါတယ်မိုင်းတွေကိုမြေကြီးအောက်မှာဖြစ်စေမြေပြင်အထက်တပ်ပင်နဲ့မြက်ပင်ရှည်တွေနောက်မှာဖြစ်စေထောင်လို့ရှိပါတယ်မိုင်းအန်ဒီရဲ့ရှိချောင်းကိုပြသနေနိုင်တဲ့သဲလွန်စာတွေကိုလည်းမျှဝေပေးကြပါမယ်။အဲ့ဒီသဲလွန်စာတွေကတော့ဒဏ်ရာရနေတဲ့ဒေဆုံနေတဲ့တရိတ်ဆန်တွေအနှဲငယ်ပေါ်ထွက်နေတဲ့ညင်သာနေတဲ့မိုင်းသွေတန်းထားတဲ့ပြက်ထွက်နေတဲ့တိုက်ကြိုးဝါယာကြိုးမြင်တွေအနှဲငယ်ပြောင်းလဲမှုရှိနေတဲ့ခြုံရွယ်တွေရဲ့အနေအထားအနှဲငယ်မှုမောက်နေတဲ့ခြိုင်ဝင်နေတဲ့မြေပြင်အနေအထားမြေကြီးပေါ်မှာပေါ်ထွက်နေတဲ့အစပြိုးရန်စနက်တန်မိုင်းထဲတာနဲ့ထုတ်ပိုးတဲ့နေရာတွေမှာအသုံးပြုတဲ့ဆက်ဆက်အသုံးအဆောင်ပစ္စည်းတွေမြေပြင်ပေါ်မှာစွန့်ပစ်ထားတဲ့စနက်တန်ဖောက်ခွဲရေးခလုတ်တွေညက်ပင်နဲ့အပင်ငယ်တွေပုံမှန်မဟုတ်တဲ့အခြေအနေတွေပုံမှန်မဟုတ်ပဲဖုတ်ထားတဲ့မြေကြီးတွေသဲတွေကိုကုတ်ထားဖော်ထားတဲ့မြေကြီးငယ်တွေတိုက်ပွဲဖြစ်ခဲ့တဲ့လက္ခဏာတွေဥပမာဘုံခွဲထားတဲ့ဂျင်းတွေဘုံစံအမြောက်စံအစအနာတွေကြီးကက်စတာတွေဖြစ်နိုင်ပါတယ်